Okay ကျွန်တော်တို့ဒီ menu ရဲ့အကောင့်ကြီးပေါ့နော်လေယူစင်းကိုင်းလေးကိုစလိုက်လောက်အောင်ဒါတွေမသိဘဲနဲ့ကုနာအကောင့်ကြီးကိုလေ့လာရင်လည်းဟိုမှာတိုင်နေပတ်နေမှာလဲခံနေမှာနော်ဘယ်စင်းကိုဘယ်ဘက်ထဲမှမသိဘယ်လိုပြီးတော့သူ့ရဲ့ဒီလေယူစင်းကိုင်းရဲ့ procedure ကိုမသိဘူးဆိုရင်လည်းကုနာစင်းကိုင်းကိုသွားပြီးတော့လုပ်ရင်လည်းဟိုအဆင်ပြေသေးမှာမဟုတ်ဘူးနော်အဲ့ဒါတော့လိုအပ်လို့သင်ပေးတယ်လို့ပဲပြောထားလိုက်ပါအဲ့တော့လက်တွေ့သုံးချစင်းကိုင်းမြင်တဲ့သူတွေပေါ်တဲ့တင်မှာအရင်ဆုံးကစင်းရင်ပေါ့နော်အကောင့်စင်းရင်ကိုအင်္ဂလိပ်လို ECCO ရန်ဒီအကောင့်စင်းရင်လို့ခေါ်ပါတယ် The file record kept with each item is known as an account နော် with each item အကြောင်းအရာတစ်ခုဒါမှမဟုတ်ဖြစ်ပျက်တစ်ခုပစ္စည်းတစ်ခုပေါ့နော်အဲ့ဒီနဲ့ပတ်သက်တဲ့ recording ပုံစံပေါ့မှတ်သားထားတဲ့ပုံစံတစ်ခုအားစင်းရင်တစ်ခုပါစင်းရင်ဆိုတာတဲ့သက်ဆိုင်ရာလုပ်ငန်းတွေအပြင်နေ့စဉ်ဖြစ်ပျက်နေတဲ့ဖြစ်ပျက်တွေအဲ့ဒါတွေကိုကျွန်တော် transaction လို့ခေါ်တယ်ဟုတ်ပြီနော်ဘယ်ကနေဘယ်ဝယ်တာဖြစ်ဘယ်ကနေဘယ်ရောင်းတာဖြစ်ဖြစ်ဘာတွေသုံးတာဖြစ်ဖြစ်အဲ့ဒီအားလုံးဖြစ်ဖြစ်တွေအားကျွန်တော်တို့က transition လို့ခေါ်ပါတယ်အဲ့ဒါတွေကိုသက်ဆိုင်ရာနေ့စဉ်မှတ်တမ်းစာအုပ်မှတ်တမ်းပုံစံတွေနဲ့ရေးဆွဲထားတဲ့အားတွေကိုကျွန်တော်တို့ကစည်ရင်းလို့ခေါ်တယ်ပေါ့နော်အမှန်တော့ဒါကတော့ကျွန်တော်တို့ကတကယ်အကောင့်တော့မဟုတ်သေးဘူးဒါကလုံးဝ document အထောက်အထားမှတ်တမ်းအနေနဲ့ပဲရှိသေးတယ်အဲ့ဒါတွေကျွန်တော်တို့က ledger စာအုပ်ထဲကိုစနစ်တကျ posting ပေါ်ရွှေ့ပြောင်းရတယ်အဲ့ဒါတွေလုပ်ပြီးဆိုအဲ့ဒီမှာတကယ်စည်ရင်းဖြစ်မှာပေါ့နော် okay ဒီကဒီအကောင့်ကြီးဆိုရင် ledger ဆိုတဲ့စာအုပ်ကကျွန်တော်တို့မယူအောင်နေတိုင်းကြားနေရမယ်နော်ပြီးတော့ ledger သူက ledger ကသူကအင်္ဂလိပ်စလုံးကိုပဲတခါတည်းမွေးစားလိုက်တာပေါ့နော် LEDG ရ ledger ဘာလဲဆိုတော့ a group of account is known as a ledger တဲ့စရင်းတွေအားလုံးစုဖွဲ့ထားတဲ့အစုအဝေးတစ်ခုအားအဲ့ဒါ ledger ပါပဲတဲ့ ledger ဆိုတာသက်ဆိုင်ရာလုပ်ငန်းတွေစရင်းတွေစုမှတ်ထားတဲ့စာအုပ်ကိုကျွန်တော်တို့က ledger စာအုပ်လို့ခေါ်တယ် okay နော်စရင်းပုံစံကကျွန်တော်တို့ကစရင်းပုံစံစရင်းအင်းမှာကျွန်တော်တို့ကခုချိန်ထိတော့နှစ်ပေါင်း900ရှိသွားပြီเนาะဒီလူကာရဲ့ညီပဲပြောခဲ့ပြီပြီးတော့ဘူလိုဖန်တော့ပြောခဲ့ပြီဒါရောမဘုံတော်ကြီးလူကာတည်ထွင်ခဲ့တဲ့စရင်းဒီစနစ်လေဘာနဲ့ပါတော့ debit credit okay เนาะdebit ဘက်ကိုဝင်လာတဲ့ဒါဝင်လာတဲ့သဘောတရားရှိရင်ဒါမြည်စားထွက်သွားတဲ့သဘောတရားရှိရင်မြည်ရှင်ပေါ့ထွက်သွားတယ်ဆိုတာအမှန်တော့ရော့သွားတာပဲလေအဲ့တော့ရော့သွားတဲ့သဘောတရားရှိရင် credit တိုးလာတဲ့သဘောတရားရှိရင်debit အဲ့လိုမျိုးအတူတူမှတ်လို့ရတယ်။ Okay နော်။အဲ့တော့စရင်းမှာကျွန်တော်တို့က debit credit အတိုင်းပဲခေါ်နော်။သူက credit debit လို့သွားမခေါ်နဲ့။အခုပြောင်းမယ်ဖြစ်ကုန်ပြီ။ကျွန်တော်တို့ခုတည်းစပြီးတော့မှတ်ပါတော့အခြေခံကနေရတယ်။ခေါ်တာဟိုကဘာလို့ debit credit အဲ့ဒါဘယ်သူကရင်လာလို့ debit ကရင်လာတယ်။ပြီးမှ credit ကလာတယ်။ Okay နော်။တိုးလာတဲ့သဘောတရားရှိရင် debit ရော့လာတဲ့သဘောတရားရှိရင် credit ဝင်လာတဲ့သဘောတရားရှိရင် debit ထွက်သွားတဲ့သဘောတရားရှိရင် credit Okay အဲ့ဒီလိုပဲမှတ်ထားလိုက်မယ်နော်။အဲ့တော့စရင်းပုံစံကဒါကိုကျွန်တော်တို့ကဒီစရင်းတစ်ခုကိုပဲနှစ်မျိုးသိရတာဖြစ်တဲ့အတွက် double entry system လို့ခေါ်တယ်။ဟုတ်ကဲ့နော်။ UUBN double ဆိုတာနှစ်ခုနှစ်မျိုးကိုပြောတာနော်။ double entry system စရင်းတစ်ခုကို debit ဘက်မှာထည့်ရင်နောက်စရင်းတစ်ခုဒီစရင်းကိုပဲနောက်တစ်ခါထည့်ရင် credit ဘက်မှာထည့်ရတယ်။နှစ်ဖက်လုံးသွားထည့်လို့မရဘူး။ Okay နော်။တခြားစရင်းရ debit ဘက်မှာရှိတယ်တခြားစရင်းရ credit ဘက်မှာရှိတယ်အဲ့တော့ debit credit ရဲ့ဒီပုံစံလေးမှာ date ဒါတို့သိတာပေါ့ရက်စွဲပေါ့နော်ဘယ်နေ့ပြီ particular အကြောင်းအရာပါတော့ F4 ဆိုဘာကြီးတော့ဟောမေးရရှိလာတယ် Okay နော် F4 ဆိုတာကျွန်တော်တို့ကpolio လို့ခေါ်တာပေါ့နော် polio မဟုတ်တော့ polio အညွှန်းပဲထားပါတော့အညွှန်းထားပါပေါ့နော် Okay အခုနပြောတဲ့ double entry system for every transaction there may be a debit in one account and a credit in another account Okay နော် transaction တစ်ခုဖြစ်တိုင်းမှာ account တစ်ခုဖွင့်ရတယ် account ကတစ်ခုက debit ဖြစ်တယ်ဆိုရင်တခြား account က credit မှာသွားထည့်ရမယ် Okay နော်ဒီမှာ debit credit ဒီစင်းကိုပဲ debit မှာထည့်ရင်ဒီနောက်တစ်ခါဒီစင်းကို credit ဘက်မှာထည့်ရတယ် Okay နော်အဲ့တော့ကျွန်တော်တို့က debit ဆိုတာမြည်စားဝင်လာတဲ့သဘောတရားရှိရင်မြည်စားတိုးလာတဲ့သဘောတရားရှိရင်မြည်စား credit ဆိုတာမြည်ရှင်ထွက်သွားတဲ့သဘောတရားရှိရင်မြည်ရှင်ရော့သွားတဲ့သဘောတရားရှိရင်မြည်ရှင် Okay နော်အဲ့တော့မြည်စားပဲ debit side မှာသွင်းရမယ့်အကြောင်းအရာတွေကဘာတွေတော့ပေါ့နော်လုပ်ငန်းပိုင်ဆိုင်တဲ့ငွေတွေတို့ဘဏ်မှာရှိတဲ့ငွေတွေတို့လုပ်ငန်းပိုင်ဆိုင်တဲ့ပစ္စည်းတွေရောင်းကုန်ပစ္စည်းတွေဝင်လာတယ်ဟေ့တိုးလာတယ်ဟေ့ဆိုရင်အဲ debit cash account ကတိုးလာတယ်တိုင်းကအဲ debit ငွေစင်းနေရတယ်ပြီးတော့တခုခုကိုရှင်းလိုက်လို့ရော့သွားတယ်ဘာဖြစ်လို့ရော့သွားတယ်ဘာဝယ်လို့ရော့သွားတယ်ဘာဖြစ်လို့ရော့သွားတယ်ကြောင်းရှိရင်အဲ့ဒီသဘောတရား credit Okay ဒါ debit ဘက်မှာဝင်လာတဲ့အကြောင်းအရာဝင်လာတဲ့သဘောဝင်လာတယ်တိုးလာတယ်ဆိုရင် debit ဘက်မှာထည့်မယ်
လုပ်ငန်းဘက်ကုန်ပစ္စည်းရောင်းချရတဲ့ပတ်သက်တဲ့ရတဲ့ရှိတဲ့အကြောင်းရင်းဒါလည်းတိုးလာတာပဲเนาะအဲ့ဒါလည်းတို့ကဘယ်ဘက်မှာထည့်မလဲတစ်ဖက်မှာထည့်မယ်ကုန်ပစ္စည်းရောင်းဝယ်တဲ့ပတ်သက်ပြီးကုန်ကျစရိတ် expense ကုန်ကျစရိတ်တွေတိုးလာတယ်နောက်ပြီးတော့ depreciation တန်ဖိုးလျှော့စရိတ်တွေ depreciation ရဲ့အကြောင်းအရာတို့ဗျာဥပမာကျွန်တော်တို့က free border တစ်ခုဝယ်လိုက်တယ်โอเคเนาะအဲ့ဒီဘောကတစ်ခုကျွန်တော်တို့က duration သတ်မှတ်လိုက်တယ်တရားဘယ်လောက်တန်တယ်လဲပေါ့သူက3နှစ်တန်တယ်လို့သတ်မှတ်လိုက်မယ်เนาะ3နှစ်တန်ဆိုရင်တလောက်ကိုဒီ free ဘောကတော့သုံးဆွဲလိုက်တဲ့အတွက်ကျွန်တော်တို့ဘယ်လောက်လျော့သွားတယ်ဆိုတော့တန်ဖိုးလျော့တာတွေကိုအဲ့မှာတန်ဖိုးလျော့စေလာစဉ်အတွက်ဟုတ်เนาะဆိုတော့ဒီလောက်ကို free ဘောကတသိန်းမိုးဝယ်လိုက်တယ်ဒီလာထဲမှာပဲစည်ရင်းထဲမှာပဲတသိန်းသွားနှုတ်လိုက်လို့မရဟုတ်ကဲ့เนาะငွေအနေနဲ့တော့တသိန်းတကယ်ထွက်သွားတော့ဟုတ်တယ်ဒါပေမဲ့ခုံတွေကရှိသေးတယ်ဒီပစ္စည်းတွေကတကယ်ပစ္စည်းတော့မှာဒီပစ္စည်းကလည်းရှိသေးဖြစ်တယ်เนาะဒီပစ္စည်းကိုသုံးဆွဲလိုက်တဲ့ရော့သွားတဲ့တန်ဖိုးလေးပဲတလားပြီးနှုတ်ပါโอเคအဲ့ဒါလေးကျွန်တော်တို့ကတန်ဖိုးလျှော့စေအင်္ဂလိပ်ဆို depreciation လို့ခေါ်တယ်အပြင်ထက်လေ့လာမယ်เนาะအခုပြောလို့မမှတ်ဘူးဆိုတော့စိတ်မငြင်းနဲ့ဘာလို့စသင်နေဆိုမှတော့ဒီလိုပဲโอเคเนาะကျွေးဆုံး CH ဆိုတာတော့ bad debt ပေါ့เนาะကျွေးဆုံး CH တွေကျွေးရဆုံးသွားဆိုတော့ပြန်ရနိုင်ကြတယ်ရှိသေးတယ်အဲ့တော့ဒီသူ့ရဲ့ယာထားချက်ကဘယ်လောက်လဲဆိုအဲ့ဒါတွေပါကျွန်တော်နှုတ်လိုက်ပြီးတော့ဟောဖြစ်လို့ရတယ်။ဟုတ်ကဲ့နော်။နောက်ပြီးတော့လုပ်ငန်းမှာဆုံးရှုံးမှု lose ဆုံးရှုံးမှုတွေကိုလည်းကျွန်တော်တို့ကဘယ်ဘက်မှာထည့်မလဲ debit side ဘက်မှာထည့်။ဒီရှင်းဘက်မှာဘာကြီးထည့်မလဲ credit ဘက်မှာဘာကြီးထည့်မလဲဆိုတော့ခုနကဆန့်ကျင်ဘက်ပေါ့။လုပ်ငန်းပိုင်ဆိုင်တဲ့ငွေဘဏ်နဲ့ဘဏ်မှာရှိတဲ့ငွေလုပ်ငန်းပိုင်တဲ့ပစ္စည်းရောင်းဝယ်ပစ္စည်းတွေထွက်သွားတဲ့အကြောင်းအရာတွေဆိုရင် credit ထွက်သွားပြီဆိုမှတော့ရော့သွားလို့ပေါ့။ရော့သွားရင် credit ပေါ့။ဟုတ်ကဲ့နော်။လုပ်ငန်းဘက်ကုန်ပစ္စည်းဝယ်ပေးစရာရှိတဲ့အကြောင်းအရာတွေ credit မှာထည့်မယ်ဝင်ငွေတွေမပတ်သက်တဲ့ဝင်ငွေတွေ income ပေါ့နော်အဲ့ဒါတွေတော့ဝင်ငွေ account တွေဝင်ငွေစင်းတွေ credit ဘက်မှာထည့်မယ်ယင်းနှင်းငွေတွေလုပ်ငန်းအမြတ်ငွေတွေ capital ပေါ့နော်ယင်းနှင်းငွေတစ်ထေးရဘလောက်ဒီလုပ်ငန်းအတွက် site တည်လိုက်တယ်ဆိုတော့ capital account ဆိုရင်အမြဲတမ်း capital account credit ဘက်မှာရှိโอเคနော်အမြတ်ငွေတွေ profit ပေါ့နော်အမြတ်ငွေတွေ credit ဘက်မှာရှိမှာโอเคရှင်းတော့ဒီမှာကျွန်တော်ဟိုဒီမှာအဲ့ဒါအခု video learning ကတော့ကျွန်တော်ဒီမှာဒါဒီရဲ့အကြောင်းအရာတွေရှင်းပြတာပေါ့နော်ဥပမာဒီရဲ့ theory သဘောလည်းပြည့်ပြည့်ဝသိချင်နေဆိုရင်တော့ကျွန်တော်ရေးထားတဲ့ B3 ကောင်းလေးစာအုပ်ကိုဝေဖတ်လိုက်ပေါ့နော်ဒါစာအုပ်ထဲမှာသူကစာအုပ်နဲ့ learning ကတစ်ခုနဲ့တစ်ခုမတူဘူးပြစာအုပ်မှာလည်းစာအုပ်အားသာချက်လည်းရှိတယ်ဥပမာ theory တွေဖေဖေနဲ့ရှင်းပြရတဲ့အချိန်မှာစကားနဲ့ပြောတာတိတ်မထီအောင်အဲ့ဒါစာအုပ်လေးတွေဖတ်ပြီးတော့စာအုပ်လေးဖတ်လိုက်စဉ်းစားလိုက်လှုပ်လိုက်အကောင်ပို့ပါဖြစ်တယ်ဒါပေမဲ့စာဖတ်ပြင်းတဲ့တွေအတွက်ကျတော့ဒီ learning ကိုပေါ့နော်ဗီဒီယိုတွေရုပ်သံရေကောအတန်ကိုနားထောင်နေနဲ့နားလဲသွားတယ်ရှိโอเคနော်အဲ့ဒါကျွန်တော်စာအုပ်တွေရင်တော့ကျွန်တော်လွန်ခဲ့တဲ့2နှစ်လောက်ကဒီကုနာစာအုပ်တွေစာရှိတယ်အခုဒီ2012ကုန်ကန်ဒီတော့ကျွန်တော်စာအုပ်တွေအားလုံးကျွန်တော်ဗီဒီယို learning ကိုပြောင်းပလိုက်တယ်အခုဗီဒီယို learning ကိုတွေပြောင်းတာကျွန်တော်စာအုပ်ရေးပြီးစားများကုန်သွားပြန်ပြီနော်အဲ့ဒါကျွန်တော်ကထပ်ပြီးတော့လုပ်လို့ရအောင်နောက်ပြီးတော့ထပ်ပြီးကုနာလေးလာတဲ့သူငယ်တွေလည်းလမ်းစာပွင့်သွားအောင်ကျွန်တော်တို့ programming တွေတို့ ITCS တွေတို့ CCN တွေတို့ဒီနိုင်ငံတကာဆောင်းဝဲတွေပေါ့နော်နိုင်ငံတကာ landing တွေကျွန်တော်ထပ်ပြီးလုပ် Okay ခုနပြောတဲ့ debit credit ကိုကျွန်တော်ဇာတ်လေးနဲ့ချပြရတယ်နော်ဇာတ်လေးနဲ့ချပြတော့ပို့ပြီးရှင်းတာပါဒါဒီဘက်က debit ဒီဘက်က credit တွေ Okay နော်အဲ့ဒီတော့ဘာကြောင့် debit entry system ကိုသုံးတာပါလဲလုံးရှုပ်ခံပြီးပြင်ပန်းခံပြီးသုံးတာတော့မဟုတ်ဘူးเนาะဒီလူကာဘုန်းတော်ကြီးလူကာရဲ့အခုဒီမှာဘောနော်ဘယ်လိုပြောမလို့လူကာမက်သက်ဆိုတာလူကာမက်သက်ဆိုနှစ်ပေါင်း9000ကျော်ပြီဟိုရဲ့အကြောင်းဒီလိုနှစ်ဖက်စင်းသွင်းတာအလကားလောက်ထားတာမဟုတ်ဘူးเนาะသူမှာအကျိုးကျေးဇူးအများကြီးရှိပါတယ်ဥပမာလိုနှစ်ဖက်သွင်းတာအတွက်လုပ်ငန်းတစ်ခုနဲ့လုပ်ဆောင်တဲ့ပတ်သက်တဲ့အကြောင်းအရာလည်းပြည့်စုံစုံမသားထားနိုင်တယ်နောက်ပြီးတော့ရရန်ရှိမှုပေါ့เนาะရရန်ရှိမှုပေးစရာတွေကဘာတွေရစရာတွေကဘာတွေတုံးဆိုတော့ဒီမှာတစ်ခါလေးလည်းမြင်ရတယ်โอเคเนาะနောက်ကျေးဇူးပြီးတဲ့စည်ရင်မားတွေနှစ်ခါဖြစ်ရတာဖြစ်တဲ့တော့တစ်ဖက်ကမှားရင်အဲ့ဒါလွဲရင်ပြန်ရှာလို့ရတယ်အဲဒါ debit credit အားသာချက်တွေပါနောက်ပြီးလုပ်ငန်းကဘယ်လောက်ရှုံးနေဘယ်လောက်မြတ်တယ်ဆိုတာလည်းလွယ်ကူသိနိုင်တယ်နောက်လက်ကျန်ရှင်းတန်းပေါ့เนาะအင်္ဂလိပ်လိုဆို balance sheet လို့ခေါ်တာပေါ့ဒါ balance sheet တွေကိုကျွန်တော်တို့ကလွယ်ကူသိနိုင်တယ်နောက်စည်ရင်မားတွေစည်ရင်လိမ့်တာတွေကိုပေါ်ထုတ်နိုင်တယ်ကာကွယ်နိုင်တယ်โอเคเนาะအဲ့တော့ကျွန်တော်စည်ရင်ကန်တယောက်လိုက်နာမယ်စီကံတွေပေါ့ဥပမာပိုင်ရှင်ကကျွန်တော်တို့ယင်းဒီ site ထုတ်ပေးတယ်ဆိုရင်သူ့ရဲ့စင်ရကျွန်တော်တို့က capital account ပေါ့နော်ယင်းဒီ site ထုတ်ငွေဆိုတော့ capital account
ပတ်ရှင်ပန်းရှင်ကလုပ်ငန်းတွေကငွေပြန်ထုတ်သုံးနေဆိုရင် drawing account ဖွင့်ပေးရတယ်နော်ပန်းရှင်ထုတ်သုံးတဲ့စီးရင်ဆိုပြီး drawing account ပြီးတော့ဘယ်လောက်ထုတ်သုံးတာလဲဆိုတော့ cash account ပေါ့နော်ဟိုပန်းရှင်လုပ်ငန်းတွေကပစ္စည်းကိုသုံးတယ်ပစ္စည်းကိုထုတ်သုံးနေဆိုရင် drawing account ရယ် good drawing account ရယ်ဒီမှာဖွင့်ပေးရတယ်ပန်းရှင်ကအရင်ဒီဆိုရင် capital ပေါ့နော် capital ကဒီ capital ဆိုတာကျွန်တော်တို့ဒီမှာလုပ်ငန်းဝင်ငွေ cash ဖြစ်သွားပြီပေါ့နော်ဝင်လာတဲ့အတွက်ဒါပေမဲ့ကို capital ဝင်လာတဲ့အတွက်ကျွန်တော်တို့ကငွေစင်းမှာသာတိုးလာတယ်ပေါ့နော်ငွေစင်းမှာတော့တိုးလာတယ် caption မှာတော့ debit ဖြစ်သွားမယ်သူကဒါကျွန်တော်တို့က liability ပေါ့ပန်းရှင်ကိုပြန်ပေးရမှာအဲ့မဲ့လုပ်ငန်းကြီးဖြစ်တဲ့ဒီယင်းဒီကိုပန်းရှင်ပြန်ပေးရအောင်ဆိုတော့ဒီအရင်ဒီ capital ဒီ credit ဘက်မှာရှိတယ် liability ဖြစ်သွားတယ် okay နော်အဲ့တော့လုပ်ငန်းတစ်ခုကိုယင်းဒီငွေ capital account ရယ်ငွေစင်း cash account ဖွင့်ပေးမယ်ငွေစင်းမှာတော့ငွေတွေကတိုးလာတဲ့ဝင်လာဖြစ်တဲ့အတွက် cash account က debit side မှာရှိပြီးတော့ capital account က credit ဘက်မှာရှိတယ် okay နော်လုပ်ငန်းတစ်ခုကကုန်တွေကိုရောင်းမယ်ငင်းရောင်းတာဖြစ်အကျွေးရောင်းတာဖြစ်အဲ့ဒါဆိုရင်တော့ sale account ဖွင့်မယ်အကျွေးဝယ်တယ်ဆိုရင်တော့ကျွန်တော်တို့ကကုန်ဝယ်စင်းပေါ့ purchase account ဖွင့်မယ် purchase ဆိုဝယ်ရနော် sale ဆိုရောင်းတာကုန်ပစ္စည်းတွေငင်းရောင်းတယ်ဆိုရင်ကုန်ရောင်းစင်း sale account နဲ့ဘယ်လောက်ရောင်းရတယ်ဆိုငွေစင်းကို cash account ဖွင့်မယ်ကုန်ပစ္စည်းငင်းဝယ်တယ်ဆိုရင်ကုန်ဝယ်စင်း purchase account နဲ့ငွေစင်း cash account နှမျိုးဖွင့်မယ် okay နော်ကုန်ပစ္စည်းတွေကိုအကျွေးရောက်ရင်ကုန်ရောင်းစင်းစီးကောင်းတယ်အကျွေးဝယ်တယ်ဆိုရင် debtor account ဒါဘယ်သူတွေအကျွေးဝယ်တယ်သူတို့ကဘယ်လောက်ရတာရှိရဆိုဒီ debtor account ကြည့်မယ် okay နော်ကုန်ပစ္စည်းတွေအကျွေးဝယ်တယ်ဆိုရင်ကုန်ဝယ်စင်း purchase account နဲ့အကျွေးစင်းကို creditor account ကမြည်ရှင် account ပေါ့နော်ကိုအကျွေးဆက်ရမယ့်လူစင်းရင်းနေအဲ့ဒီ creditor account ဖွင့်ပေးရ okay နော်ရောင်းလာတဲ့ပစ္စည်းကပြန်ပို့တယ်ဆိုရင်ကုန်ရောင်းပြန်တဲ့စင် zero return account ဖွင့်ရမယ်ကိုဝယ်ထားတဲ့ပစ္စည်းအဆင်မပြေလို့ပြန်ပို့တယ်ဆိုရင်ကုန်ဝယ်ပြန်ပို့ရှင် purchase return account ဖွင့်ရတယ်။ Okay နော်။ sale account ကအမြဲတမ်း credit side မှာရှိတယ်။အဲဒါကြောင့်ကျွန်တော်တို့က sale account နဲ့ sale return account ကိုပြောင်းမှဖြစ်တဲ့အတွက် sale return account ကကျွန်တော်တို့က credit debit ဘက်မှာရှိတယ်။ကုန်ဝယ်စင်းဆိုရင်တို့က purchase account ကကုန်ဝယ်တာဖြစ်တဲ့အတွက်အမြဲတမ်းသူကကုန်တွေတိုးလာဖြစ်တဲ့အတွက်အမြဲတမ်း purchase account က debit ဘက်မှာရှိတယ်။ purchase return account ကသူ့ရဲ့ပြောင်းမှဖြစ်တဲ့အတွက် purchase return account က credit side မှာရှိတယ်။ Okay နော်စင်းတစ်ခုကပိတ်ပြီဆိုရင် debit side ကော credit side ကောနှစ်မျိုးလုံးကိုပိတ်ပေးရပြီးတော့ရတဲ့ငွေမာနာကိုလည်းဒီမှာခြားနာပေးရမှာပေါ့နော်အဲ balance ရှိရတော့0ဖြစ်ရပြီးတော့စင်းပိတ်လက်ကျန်တွေပါရှိရဆိုရင်စင်းပိတ်လက်ကျန်က balance carry down တော့အတူပေါင်းဆိုရင် balance cd လို့ခေါ်တယ်နောက်တဲ့ဘဏ္ဍာရေးနေမှာသူစင်းဖွင့်လက်ကျန်ဖြစ်မယ်အစင်းဖွင့်လက်ကျန် balance brought down balance bd လို့သတ်မှတ်တယ် okay နော်ဒီမှာစင်းပိတ်လက်ကျန်ဟိုdebit ဘက်မှာရှိရင်စင်းဖွင့်လက်ကျန်ကို credit side မှာသွားရမယ်စင်းပိတ်လက်ကျန် credit side မှာရှိရင်စင်းဖွင့်လက်ကျန်ကို debit ဘက်မှာထားရမယ်အပြင်တို့ဘဏ္ဍာရေးကာလမှာစီးရင်တွေလုပ်ငန်းတွေကမှားမှောင်သိချင်တော့ trial balance ပေါ့ ascension နဲ့ trial balance ဆွဲပေးရမယ် okay trial balance ဆိုတာပါတယ်ကြည့်အောင် and the balance of each account is listed on the trial balance if the total of two columns agree we can say that the bookkeeping is arithmetically accurate စင်ရင်ဆိုတာတဲ့နော်စင်းတစ်ခုချင်းနဲ့စင်းဖွင့်လက်ကျန်နဲ့သတ်မှတ်ထားတဲ့စင်ရင်ပုံစံမှာအဲ့ငွေပမာဏကိုခုနပြောတဲ့အတိုင်းပဲမိစားမှာရှိမိစားကော်လန်စင်းဖွင့်လက်ကျန်ပမာဏမြည်ရှင်းမှာရှိရင်မြည်ရှင်းကော်လန်မှာထည့်အဲ့လက်ကျန်ငွေအားလုံးကျွန်တော်တို့က over ဘက်ထည့်ပြီးရင်ဒီရဲ့ပမာဏကဒီ debit side မှာရှိတဲ့ total နဲ့ credit side မှာရှိတဲ့ total ကတူညီရမယ်ဥပမာတူတစ်ခုကိုခြားနာလိုက်မယ်ဆိုရင်0ဖြစ်နေရ okay နော် ascension ကဘာလို့လဲဆိုတော့ဒီ transition တိုင်းအတွက်ပေါ့နော် transition ဒီလုံဆောင်ချက်တိုင်းအတွက်စင်းတွေကိုစင်းစာအုပ်တွေရေးသွင်းတာတွေလေကြာစာအုပ်တွေကိုပို့တာတွေမှန်မှန်အစမ်းသဘောစီစဉ်တာဖြစ်တယ်ဟိုဒါကျွန်တော်တို့က trial balance ရဲ့ပုံစံပေါ့နော်ဒါဘာစင်းပေါ့ဘယ်စင်းဆိုရင်ဒါ credit side မှာဆက်ဘယ်စင်းဆိုရင် debit side မှာဆက်အားလုံးဆိုခြားနာလိုက်ရင်0ဖြစ်နေရမယ်ဒီဘက်စင်း debit side နဲ့ credit side ရဲ့စင်းဟာတူနေရမယ် okay နော်ဒီမှာလဲကာတွန်းပုံလေးနဲ့ပြထားတယ် debit နဲ့ credit ကဒီမှာညီနေမယ် okay ဒါတော့ဗီဒီယိုသင်ခန်းစာမှာတို့ကဒီ debit ပြောပြအောင်မယ်နော်ဒီ debit side နဲ့ credit side ကညီနေလို့လေစင်းတွေကိုအမှန်လို့ယူဆလို့မရအောင်အဲ့ဒီလိုမျိုး debit side နဲ့ credit side ရဲ့ညီမျှခြင်းကိုမထိခိုက်ပဲနဲ့မှားနိုင်တဲ့အမှားတွေရှိတယ် okay နော်အဲ့ဒီအမှားတွေကိုကျွန်တော်နောက်တဲ့ error ဆိုတဲ့သင်ခန်းစာမှာ accounting error ဆိုတဲ့သင်ခန်းစာ